1996ခုနှစ်မှာ2010ပြည့်နှစ်အတွင်းမွေးဖွားခဲ့တဲ့မျိုးဆက်တွေကိုစက်မျိုးဆက်လို့ခေါ်တာဆိုတာအားလုံးသိကြပြီဖြစ်ပါတယ်။ကမ္ဘာတစ်ဝန်းလုံးမှာရှိတဲ့ကဏ္ဍမျိုးစုံကနေပြီးတော့အမျိုးမျိုးတော်လှန်နေကြတဲ့မတူညီတဲ့လူငယ်တွေရဲ့လှုပ်ရှားမှုတွေကိုဆက်တညွေသားထားတဲ့စက်မျိုးဆက်တော်လှန်ရေးဆိုတဲ့ဆောင်းပါးတွေကနေပြီးတော့မှကျမတို့လေ့လာနိုင်ပါတယ်။ပါကစ္စတန်နိုင်ငံကဇက်မျိုးဆက်လူငယ်တစုဖွင့်လှစ်ထားတဲ့လာယာရီမျိုးသမီးကဖေးကနေမျိုးသမီးများရဲ့အခွင့်အရေးများအတွက်ဘယ်လိုမျိုးလှုပ်ဆောင်ခဲ့ကြလဲဆိုတာကိုလေ့လာရမှာဖြစ်ပါတယ်။လာယာရီမျိုးသမီးကဖေးပါကစ္စတန်နိုင်ငံကရာချီလာယာရီမျိုးလေးရှိလမ်းများပေါ်တွင်အမျိုးသားတွေနဲ့ပြည်နေသည်။သူတို့ကဆက်လက်တွေ့တောင်းနေကြသည်ကစားရင်ရရင်တခုခုပြောဆိုနေကြသည်အမျိုးသားတွေအပြင်တွင်လမ်းတလားနေကြသည်ကများပြီးအမျိုးသမီးတွေကိုပြင်ပတွင်တွေ့ရခဲ့သည်မှာထုံးစံဖြစ်သည်အမျိုးသမီးတစုကတော့လာယာရီအမျိုးသမီးကဖေးလာယာရီ girls cafe တွင်ရှိနေကြသည်ထို့ဆိုင်သည်အမျိုးသမီးများအတွက်အသက်မွေးဝမ်းကြောင်းပညာသင်ကြားပေးရာနေရာတစ်နေရာလည်းဖြစ်သည်လာယာရီအမျိုးသမီးကဖေးကိုအမိုးမြင့်အဆောက်အုံတစ်ခု၏လေးတက်တွင်ဖွင့်လှစ်ထားသည်ထိုအထက်တွင်အယောင်သွေးမျိုးစုံဝစ်စင်ထားသောသာချိုးပန်းတို့ထဲများစင်မြန်းထားသည့်အမျိုးသမီးများဝင်ထွက်သွားလာနေကြပြီးခုံတွေစပွဲတွေချထားသည့်တချို့သောအခန်းတွေကိုဗီဒီယိုခဲနေတဲ့အတိုင်းစိတ်အောင်တွေတော့ကမြင်စင်လာသည်လာရီမျိုးသမီးကဖေးတွင်လာရောက်ပြီးပညာသင်ရန်စီးရင်ပေးထားသည့်အမျိုးသမီး300ကျော်ရှိသည်ထို့နေရာတွင်ကွန်ပျူတာအင်္ဂလိပ်စာစပိန်အလှပြင်မိတ်ကပ်ပညာနှင့်ဖက်ရှင်ဒီဇိုင်းစသည့်အမျိုးသမီးများအတွက်ခေတ်စနစ်နှင့်ပိုက်ညီသောပညာရပ်များကိုသင်ကြားပေးနေသည်။ပါကစ္စတန်နိုင်ငံလိုအမျိုးသမီးများအတွက်ပညာသင်ကြားရန်အခွင့်အလမ်းနည်းပါသည့်နိုင်ငံ၌ပညာရပ်များကိုကျောင်းတွေတက်ပြီးသင်ယူရန်ဆိုသည်မှာလည်းအလွန်မလွယ်သည့်ကိစ္စတစ်ခုဖြစ်သည်။သို့သော As Research and Development Organization ARADO ကဖွင့်လှစ်ထားသည့်ကဖေးအမေရိကန်သင်တန်းကျောင်းကိုအခုတော့အမျိုးသမီးများကပညာရိပ်မြုံတစ်ခုအဖြစ်ခံယူပြီးခလုံးရန်သတ်မှတ်နေကြပြီဖြစ်ကြောင်း AIDO အဖွဲ့ဥက္ကဋ္ဌဆူလ်တန်မန်ဂျာရိုကပြောကြသည် AIDO သည်အစိုးရမဟုတ်သည့်အဖွဲ့အစည်း NGO တစ်ခုဖြစ်ရပ်တည်နေသည်မှာဆယ်စုနှစ်တစ်ခုကာလတိုင်ခဲ့ပြီဖြစ်သည်လာယာရီကဖေးကိုဂျာမန်နိုင်ငံအခြေဆိုင် Taradas Home TDA အကူအညီထောက်ပံ့ဖြင့်ထူထောင်ခဲ့ခြင်းဖြစ်သည်လာယာရီသည်ထက်တန်းပညာသင်ကြားပြီးနောက်တက္ကသိုလ်ကောလိပ်သို့ဆက်မတက်နိုင်သည့်အမျိုးသမီးများအတွက်ရည်စူးကဖွင့်လှစ်ပေးထားသောသင်တန်းကျောင်းကြီးတစ်ခုလည်းဖြစ်သည်။သူကဖေးသင်တန်းကျောင်းကစင်ပီအမျိုးသမီးများအနေဖြင့်ကိုချ်ခရော့ဘော့ကိုရက်ခါဘဝတစ်ခုကိုထူထောင်နိုင်ရန်ရည်စူးကအသက်မွေးဝမ်းကြောင်းပညာရပ်များကိုသင်ကြားပေးနေခြင်းဖြစ်သည်။မူလကဤကဖေးကိုအကြံဖတ်ခံ၊အဖိနှိတ်ခံ၊အနှိတ်ဆက်ခံအမျိုးသမီးများနှင့်သွေးငယ်များအတွက်ရည်စူးပြီးဖွင့်လှစ်ခဲ့ခြင်းဖြစ်သည်။သို့အနိုင်ငံအကြံပတ်ခံအမျိုးသမီးများကိုစိတ်အေးချမ်းစွာဖြင့်နားနေနိုင်သည့်နေရာတနေရာဖြစ်စေရန်ဖန်တီးပေးထားရမှာလမ်းမှန်ဘဝမှန်တို့ရောက်ရှိသွားစေရန်ပညာသင်ကြားပေးသည့်နေရာတစ်ခုဖြစ်ပြောင်းလဲခဲ့ကြခြင်းဖြစ်သည်။အမျိုးသမီးများဘဝမြင့်တင်ရေးအတွက်ခေတ်သစ်တွင်ပညာပေးရန်ဆိုသည်မှာကွန်ပျူတာနှင့်အင်္ဂလိပ်စာအဓိကဖြစ်သည်။လက်ရည်တွင်အိမ်တွင်ပုံနေကြရသည့်အမျိုးသမီးများဘဝကိုမြင့်တင်ရန်ဆိုသည်မှာလည်းကွန်ပျူတာနဲ့အင်တာနက်သုံးသက်စေရန်အပြင်ကမ္ဘာကိုသိမြင်နိုင်သည့်အင်္ဂလိပ်ဘာသာစကားကိုသင်ပေးမှဖြစ်မည်ကို AIDO အနေဖြင့်ကောင်းစွာသိမြင်ထားပြီးဖြစ်သည်။ကရာချီတွင်ဒါယာရီသည်အလွန်ဆင်းရဲသောနေရာဖြစ်သည်။ထို့ကြောင့်ကဖေးတွင်ပညာလာသင်ပေးသည့်ဆရာနာများအတွက်လည်းဆရာများအတွက်လည်းအလွန်ခက်ခဲစွာရပ်တည်နေကြရသည်။သို့သောအားလုံးသောဆရာများကလည်းစေတနာဝန်ထမ်းသဘောဖြင့်လျောက်သင်ကြားပေးနေကြသည်။လာယာရီမျိုးသမီးကဖေးတွင်ဦးဆောင်လှူရှားနေသူမိုဟာမက်ခန်ကမိမိတို့နိုင်ငံတွင်အမျိုးသမီးများအတွက်စိတ်တည်ရရာမြင့်တင်အားပေးသူများနေပါကြောင်းအမျိုးသမီးများပညာသင်ကြားရေးအတွက်ဆိုရင်အားပေးသူမရှိကြောင်းရှင်းပြသည်။လာယာရီမျိုးသမီးကဖေးဆိုတာဒီနေ့တဝိုက်မှာတော့အမျိုးသမီးတွေအတွက်ပထမဆုံးခုနားသင်ယူရာဌာနတစ်ခုဖြစ်ပါတယ်။ဒီကိုလာပြီးပညာရဲ့အမြင်မျိုးကိုလေ့လာသိနိုင်အောင်စီစဉ်ထားပါတယ်ဟုသူကဆိုသည်။သူတို့ကဖေးကိုလာရောက်ပူပေါင်းပြီးစေတနာဝန်ထမ်းအဖြစ်လှူဆောင်နေသူများသည်လူသားအကျိုးပြုလူမှုရေးစိတ်ဓာတ်များအဖြစ်လှူဆောင်နေကြသူများဖြစ်သည်မြို့သမီးများဘဝကိုမြင့်တင်မှသာလူမှုဝမြင်မှမြေကိုကောင်းစွာသိကြသည်အမျိုးသမီးများဘဝကိုမြင့်တင်ရန်ဆိုသည်မှာပညာသင်ပေးရန်မှတပါတခြားနည်းလမ်းမရှိကြောင်းခံယူချက်ဖြင့်သူတို့လှူဆောင်နေကြခြင်းဖြစ်သည်စပညာမိတ်ကပ်လှပြင်စသောအလုပ်များကိုသူတို့အားသင်ကြားပေးလိုက်ခြင်းကအိမ်တွင်လည်းလက်တွေ့လှုပ်ကြည့်နိုင်သည်မင်းကလေးတို့ဆိုတော့အိမ်မှာအကြက်ဖက်ခံနှိမ့်ဆက်ခံနေထိုင်ဖို့မဟုတ်ဘူးသူတို့မှပညာတက်လေပို့ပြီးစဉ်းစားဉဏ်ထက်မြက်လေဘဝတွေကိုပို့ပြီးနားလဲလေမကြောက်မရွံ့ရင်ဆိုင်ရဲလေဖြစ်မယ်လို့ယူဆပါတယ်ဟုခန်းကဆိုသည်အင်္ဂလိပ်ဘာသာကိုသင်ကြားပေးနေသည့်စ
ဆီယာမရင်ရှာရာနေသည်ပါကစ္စတန်အမေရိကန်ငြိမ်းချမ်းမှုဆန္ဒတွင်အင်္ဂလိပ်စာကိုတင်ကြားတက်မြောက်ခဲ့သူဖြစ်သည်သူလည်းတက္ကသိုလ်ဝန်ထမ်းအောင်မြင်ပြီးနောက်ကျောင်းဆက်တက်ခွင့်မရခဲ့သူဖြစ်သည်ကျမကကောလိပ်ကိုကိုယ့်ဘာသာကိုတွတ်တက်တယ်ခုလက်ဒီယူလာပြီးအင်္ဂလိပ်စာသင်နေတင်ပေးနေတယ်ခုဆိုရင်ကျမညီမတော်မကကျမအတော်ပါဒီမှာလာပြီးပညာရေးသင်နေတယ်ဟုရာနီကဆိုသည်သူလဲကောလိပ်ကိုတက်ပြီးပညာသင်ပြီးဆိုတဲ့ကခင်မုန်းဖြစ်သူနဲ့အတိုက်ခံလုပ်ကစကားများကြရာကြောင်းရာနီကပြောပြသည်လယ်ယာရီမြို့သမီးကဖေးတွင်အချိန်မတိုင်မီကြောင်းထွက်ခဲ့ရသည့်ကလေးများအတွက်ပညာဆက်လက်သင်ယူနိုင်သည့်အတန်းများကိုလည်းဖွင့်လှစ်ပေးထားသည်ကလေးတွေရဲ့အနာဂတ်ဆိုတာပညာရေးနဲ့ဆက်ဆိုင်နေတယ်ကျမတို့ကလေးတွေကိုစတင်ပေးဖို့လုပ်တော့ကမိဘတွေကိုယ်တိုင်စိတ်ဝင်စားတာတွေ့ရတယ်သူတို့မိဘတွေကိုလိုက်စီယုံရတယ်ကလေးတွေကိုနောက်မှအချောင်းကိုလှပေးကြရဲဟုကဖေးရင်ကလေးများစူဆောင်းခရပုံကိုစေတနာဝန်ထမ်းဆရာတဦးဖြစ်သူဒါဝုကပြောကြသည်သူတို့အသက်6နှစ်မှ15နှစ်အတွင်းကလေးငယ်များကိုဥဒူအင်္ဂလိပ်နှင့်သင်ချာသင်ကြားပေးလျက်ရှိသည်သူတို့ချောင်းကိုရောက်လာသည့်ကလေးများတွေတွင်ချောင်းတစ်ခါမှမတက်ဘူးသည့်ကလေးများပင်ပါလာသည်သူတို့လိုကလေးတွေနောက်လာခြင်းအောင်ဂိမ်းတွေစော်ခိုင်းပြီးတဖြည်းဖြည်းပညာရေးကိုစိတ်ပါဝင်စားလာစေရန်လှုံ့ဆော်ကြရသည်ကဖေးရင်တင်ကြားနေသည့်ပညာရည်များသည်ကျောင်းပြင်ပပညာရည်နှင့်ဆက်စပ်နေသောပါလာရည်များဖြစ်သည်သူတို့ကိုကျောင်းတွင်မှလို့တင်ကြားမရသဖြင့်အခြေခံတွေကိုသင်ပေးရသည်နောက်ပိုင်းပညာရည်ကိုစိတ်ဝင်စားပြီးအစိုးရကျောင်းတွေကိုပြောင်းတက်သွားသူတွေလည်းရှိသည်အများစုမှာပုဂ္ဂလိကကျောင်းများကိုတက်ရန်လုံးဝလက်လန်းမမီသူတွေဖြစ်သည်သူတို့လယ်ယာရီမြို့သမီးကဖေးမှကျောင်းဆက်တက်ရန်ကလေးပေါင်း50ကျော်ကိုစီယုံပို့ဆောင်နိုင်ခဲ့ပြီဖြစ်သည်လယ်ယာရီနေထိုင်သည့်ကလေးများစုသည်ပညာရေးကိုစိတ်ဝင်စားကြတော့လဲအလွန်ဆင်းရဲသဖြင့်ပညာဆက်မသင်နိုင်သူတွေကအများစုဖြစ်သည်။ယောက်ျားလေးတွေဆိုလည်းကွန်ပျူတာဂိမ်း၊ဗီဒီယိုဂိမ်းနဲ့လက်ဝတ်ထိုးရန်လောက်ကသာစိတ်ဝင်စားကြသည်။အသက်10နှစ်မှ18နှစ်အတွင်းကလေးမိန်းကလေးများသည်ပင်လက်ဝတ်ထိုးရန်စိတ်ဝင်စားကြကြောင်းတွေ့ရသည်။ AIDO သည်ကရာချီတွင်အခြေစိုက်ကလယ်ယာရီရှိလူငယ်တို့၏ဘဝပြုပြင်ပြောင်းလဲနိုင်ရေးကြိုးပမ်းနေပေသည်မှာ10နှစ်ကာလရှိခဲ့ပြီဖြစ်ပါသည်။မျိုးသမီးများဘဝအမြင့်တင်ရန်ကွန်ပျူတာနှင့်အင်္ဂလိပ်စာကိုအရေးကြီးပါတာရက်အဖြစ်လဲသင်ကြားပေးနေသည့်တခုတည်းသောအဖွဲ့အစည်းအဖြစ်ရပ်တည်နေသည်။သူတို့အဓိကရည်ရွယ်ချက်မှာမျိုးသမီးများကိုအိမ်တွင်ပုံပြီးအကြမ်းဖက်ခံ၊အနှိမ်ခံ၊အနှိပ်စက်ခံများဘဝကကန့်တင်ပေးရန်ဖြစ်သည်။ပညာတတ်လျင်အမားမှန်အကောင်းဆုံးကိုကြောင်းကျုံညီစွာစဉ်းစားဝေဖန်နိုင်မည်။ကိုယ့်ကိုယ်ကိုယ်သာမကကိုသားသမီးများအတွက်ပါအနာဂတ်ကိုမြင့်တင်ပေးနိုင်လိမ့်မည်ဆိုသောရည်ရွယ်ချက်ဖြင့်လှူရှားနေခြင်းဖြစ်သည်။လယ်ယာရီမျိုးသမီးကဖေးကိုဖွင့်လှစ်ထားသည့်နေရာသည်တချင်ကအလွန်ဆိုးသွမ်းသည့်လူဆိုးများနားခိုရာနေရာတနေရာတွင်ဖွင့်လှစ်ထားခြင်းဖြစ်သည်ကျုပ်ပြက်နေသည့်အုပ်နယံများအမိုက်ပုံများနှင့်ကြည်စံများမှန်ထားသည့်အုပ်နယံများရှိနေသည့်လန်ဒန်တွင်ဖွင့်လှစ်ထားခြင်းလည်းဖြစ်သည် World Economic Forum က2019ခုနှစ်အတွက်ထုတ်ပြန်သည့်မိန်ခွဲခြားမှုဆိုင်ရာအစဉ်ခန်းစာတစ်ခုတွင်ပါကစ္စတန်နိုင်ငံသည်အမျိုးသမီးများအပေါ်ခွဲခြားဆက်ဆံမှု၌ကမ္ဘာနံပါတ်1နေရာ၌ရှိနေသည့်နိုင်ငံတစ်နိုင်ငံအဖြစ်ရပ်တည်နေသောနိုင်ငံဖြစ်သည်လယ်ယာရီအရက်တွင်ကဖေးဒီဟာကိုဒါဝုဒ်နှင့်လူတငယ်ချင်းရာဟင်းရင်ရှာတို့ကစတင်ဖွင့်လှစ်ခဲ့ခြင်းဖြစ်ပြီးသူတို့ကတိုင်တက်တိုင်စင်မျိုးသမီးများကိုသူတို့ထံတွင်လာရောက်ပညာသင်ကြားရန်လိုက်လံဖိတ်ခေါ်ခဲ့ကြသည်တော်တော်ကြာကြာလေးစီယုံပြီးမှလယ်ယာရီမျိုးသမီးကဖေးတို့မျိုးသမီးများလာရောက်လာခဲ့ကြသည်အသက်19နှစ်အရွယ်ဆမ်မီယာကသူမအတွက်ဤကေဟာသည်ခွန်အားရန်အကောင်းဆုံးနေရာတနာဖြစ်သည်ဟုဆိုသည်သူသည်ယခုဆိုရင်ကဖေးကိုရောက်သည်မှာ9လခန့်ရှိနေပြီကျမအဖေကကျမကိုမျိုးဟိုချောင်းထဲမှာပဲနေစေချင်တာဒီကိုလာပြီးပညာရည်သင်လို့ဘာဖြစ်မှာလဲဟုအမေမေးခွန်းထုတ်နေတာဟုသူကဆိုပါတယ်ကောလိပ်ဆက်တက်ချင်တယ်သူတော့ကောလိပ်ဆက်တက်လဲအကျိုးမရှိမကြမီအိမ်အောင်ပြုရမည်လားဖြစ်ကြောင်းသူ့ကိုဖြစ်သူကပြောသည်ထို့ကြောင့်ကောလိပ်ဝင်ခွင့်ဖောင်ကိုခိုးဖြည့်ပြီးတွတ်တင်ရသည်ကောလိပ်ကသူ့ကိုလက်ခံလိုက်ပြီးအိမ်ကိုတိုက်ခတ်လုပ်ပြီးမှကောလိပ်ပညာကိုဆက်တက်ခွင့်ရခဲ့သည်ထို့ချင်းများမှာယနေ့ပါကစ္စတန်တွင်အမျိုးသမီးများရင်ဆိုင်နေရသည့်လူခွင့်ရေးဆိုင်ရာဆုံးရှုံးနေရမှုများဖြစ်သည်အင်းမောအမျိုးသမီးများဘဝဖြစ်နေထိုင်ရသောအမျိုးသမီးများအတွက်ဒရယာရီအမျိုးသမီးကဖေးသည်ခွန်အားစရာဒုက္ခပုံလေးတစ်ခုဖြစ်သည်ဤနေရာတွင်သူတို့ပညာသင်ကြားလေ့လာနိုင်သည်ရင်းနှွေးမှမကျေနပ်ချက်များရင်ဖွင့်ပြောကြားနိုင်သည်သူတို့ဘောဖိစီးမှုများစိတ်တင်းကျပ်အောင်လှုပ်ထားမှုများကိုဖြည့်ဖြောက်ဖြစ်သိမ့်ပေးနိုင်သည့်တခုတည်းသောနေရာအဖြစ်သူတို့သတ်မှတ်ထားသည်အစိုးရကဂန်းတူညီမြအခွင့်အရေးအတွက်ညီမြအော်သည်ဖြစ်စေအောက်ခြေတွင်ပိုနီကိုဟန်ဖြစ်သာလှုပ်ရှားနေကြရသည်သာဖြစ်ပါသည်ပါကစ္စတန်နိုင်ငံလယ်ယာရီအမျိုးသမီးကဖေးအမျိုးသမီးအခွင့်အရေးအတွက်တစ်ဖက်တစ်လက်မှစွမ်းဆောင်ပေးချက်များမှာလေးစားပွဲရာဖြစ်ပါသည်